လင်္ကလာပါခင်ဗျဝေါ်ဦးကိုရီးယား YouTube channel ကနေပြီးတော့လိုက်လဲစွာကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကိုရီးယားနိုင်ငံသားလုပ်သား policy committee တုတ်သား policy အပြောင်းအလဲကိုကျွန်တော်တင်ဆက်သွားမှာဖြစ်ပါတယ်39ကြိမ်မြောက်နိုင်ငံသားလုပ်သားများ policy committee ကနေပြီးတော့မှဒီလုပ်သား policy အပြောင်းအလဲတခုထုတ်ပြန်ခဲ့ပါတယ်အဲ့ဒီမှာဘာတွေပါလဲဆိုတော့အဓိကအကြောင်းအရာတော့3ခုပါပါတယ်တင်မောခြင်းလူသားဆိုင်ရာ policy sorry လုံအောင်ထူးထူးလူသားဆိုင်ရာ policy ပြည်တွင်းလူသားများအလို့ရှောက်ခွင့်ကာလရှောက်ချရင် policy ဆို policy 3ခုအပြောင်းလဲဖြစ်လာပါတယ်အဲ့ဒီမှာပထမဆုံးအနေနဲ့တင်မောခြင်းလူသားများကုတာအကြောင်းကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်တင်မောခြင်းလူငောင်းကပြင်းမှာလို့ဝင်မှု E9 အလို့သမားများကိုအော်2023ခုနှစ်ဒီတတိယသုံးလပတ်မှာစပြီးတော့မှလုတ်သားပေါင်း5000တင်မောခြင်းမှာလုတ်သားပေါင်း5000ခိုးသွားဖြစ်ပါတယ်ဒီလုပ်ငန်းမှာဘာတွေပါဝင်လာလဲဆိုလို့ရှိရင်ဒီတင်မောခြင်းဒီဆော်ရေးဆရာလုပ်ငန်းနဲ့ဒီလုပ်ငန်းအောက်မှာရှိတဲ့လုပ်ဒီထပ်ဆင့်လုပ်ငန်းခွင့်များပေါ့ဗျာအဲ့ဒီမှာတော့ကုန်နံပါတ်ကတော့လုပ်ကုန်နံပါတ်က313ဖြစ်ပါတယ်313နဲ့313အောက်မှာရှိတဲ့လုပ်ငန်းများနေပြီးတော့လုပ်ကားကိုခေါ်ခွင့်ပြလိုက်ဖြစ်ပါတယ်အဲ့ဒီလုပ်ငန်းဝင်နေမှာလုပ်နေတဲ့လုပ်ငန်းဟာများဟာအလုပ်သမားအမြင့်ဆုံးအလုပ်သမား300အောက်လုပ်ငန်းများဖြစ်ပါပြီအဲ့ဒီလုပ်ငန်းများစုစုပေါင်းဒီအမိန့်ကြော်စာထုတ်ပြန်တဲ့နေ့ကစပြီးတော့မှဒီ2023ခုနှစ်နှစ်ကုန်ကာလအထိမှာလုပ်သားပေါင်း E9 လုပ်သားပေါင်း5000ခေါ်ခွင့်ပြလိုက်တယ်ဆိုတဲ့မူဝါဒဖြစ်ပါတယ်နောက်တစ်ခုကတော့ဒီဆော့ရဲလုတ်သားများအာရခင်ကနေပြီးတော့ရခင်ကဒီထူးချွန်လုတ်သားလို့ခေါ်တဲ့ဒီဆောင်းရှိကလူသားလုတ်သားဒုတိယအကြိမ်ပြောင်းလာခွင့်မရှိပါဘူးအခုတစ်ခါမှာတော့ဒီ2023ခုနှစ်ဒုတိယ6လပတ်ကနေစပြီးတော့မှဒီ26လပတ်ဆိုဂျွန်လတည့်နေ့ကစတာပေါ့ဗျဂျွန်လတည့်နေ့ကစပြီးတော့မှဒီဆော့ရဲလုတ်သားများဟာလည်းတခြားသောလုတ်သားများနေတူဒီထူးချွန်လုတ်သားများအဖြစ်ပြန်လည်ဝေရောက်ခွင့်ရရှိသွားပြီဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ဆော့ရီလုပ်ငန်းနဲ့ကိုရီးယားနိုင်ငံမှာဒီနိုင်ငံသားလူသမားခုံမယ်ဆိုလို့ရှိရင်မိမိတို့လုပ်ငန်းခွင့်များမှာဒီကိုရီးယားလုပ်သားများကိုအရင်ခုံရပါတယ်ခုံတဲ့ခံရခဲ့ဆော့ရီလုပ်ငန်းခွင့်များနဲ့ဒီ service လုပ်ငန်းတွေမှာဆိုလို့ရှိရင်ခုံမယ်ဆိုလို့ရှိရင် 14 ရက်ကြညာထားပါလေကိုရီးယားလုပ်ငန်းလုပ်သားရှင်များဒီလုပ်ငန်းဒီမှာမြန်မာဆိုလာရှောက်ထွက်နိုင်ပါတယ်ဆိုပြီးကြောင်ညာခေါ်ပြရပါတယ်14ရက်ပြည့်တဲ့ခါကျမှကိုရီးယားလုပ်သားများလာရေးရှောက်ရုံချင်းမရှိဘူးလာရှောက်တော့လေဒီကြိုက်နေတဲ့ချင်းမရှိဘူးဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့မှနိုင်ငံသားခွေခွေလုပ်သားကိုနိုင်ငံသားလုပ်သားများကိုခွေခွေပြုတာဖြစ်ပါတယ်အခုမှတော့14ရက်ကြညာစရာမလိုတော့ပါဘူးခုနှစ်ထင်းနဲ့ကြညာရင်ပြီးတော့ပါပြီခုနှစ်ကြညာပြီးတာနဲ့လုပ်သားများကိုနိုင်ငံသားလုပ်သားများကိုခွေခွေပြုလိုက်ပြီးဖြစ်ပါတယ်ဆိုတော့အဓိကတော့ဒီအချက်၃ချက်ပေါ့ဗျာဆိုတော့ဒီအခု36ကြိမ်မြောက်ဒီအခု39ကြိမ်မြောက်မှာပြုပြင်လိုက်တဲ့မူဝါဒများဆိုရှင်36ကြိမ်မြောက်ပြုလုပ်ခဲ့တဲ့ဒီမူဝါဒအကောင့်ထဲပုံရံလက်ကျန်ဒီမူဝါဒမျိုးဖြစ်တယ်လို့ဆိုပါတယ်အခုမူဝါဒမင်းနဲ့ပတ်သက်ပြီးတော့မှမင်းများဆိုရတဲ့မျိုးဖြစ်ရှင်ဖုန်းနံပါတ်13539အထက်ကနေပြီးတော့မှဘာမှဒီစားဆိုင်ကုတ်မပါပါဘူး13539ခေါ်ယူပြီးလို့မင်းများနိုင်တယ်လို့ဆိုပါတယ်ဒါအပြင်အင်တာနက်ဆမ်မီနာဒီလုံသမားဝင်းဒနာအင်တာနက်ဆမ်မီနာ www.moel.go.kr မှာလည်းဝင်ရောက်ကြည့်ရှုမိများနိုင်သလိုဒီ EPS ဆိုင်ရာလုံသက်ဆမ်မီနာ www.eps.go.kr မှာလည်းမိများနိုင်လို့ဆိုပါရခင်ဗျာအားလုံးကျမ်းမှာချမ်းသာကြပါစေ